ဇာလီကိုထိုးနေရမလားဟုတ်ပါတယ်ခင်ဗျာဟုတ်ဟဲ့ညီမအခုပြေးတယ်နော်ကိုမြင်အပေးနေဟောဟုတ်ဆက်စညီမတော့ဇာစီလိုတော့လာမယ်နော်ဆက်ကြာလာလာလာခုလာလာလာကောင်းမင်းစကားပြောတော့တာရမ်းညာအဲ့ကိုဖန်လေကိုရဖန်လာလို့ဆိုတော့ကိုလည်းဖန်ခင်လိုက်တာဖန်မကြည့်ဘူးဆိုကိုဝါသာကြီးရတယ်ဆိုကိုဖန်ခင်ပလိုက်တာပြီးတော့ကိုတက်တာဆယ်ထိုးတူတာလေဆက်ပါလို့တက်တော့ဆယ်ပဲကြတယ်စားလို့ဆော့လာစပယ်လာပြန်ကြတယ်ဟိုချေ you fucking with the facts so are you ready for the best said are you ready for the best let's go yeah I said I got this a minute I'm held up guilty so I got this I'm winning I'm not a quitter so I'm not fucking quitting Just try to stop me and you'll drop dead missing I'm on my way to the top now listen I ain't never gonna stop too driven I ain't never getting lost got vision I'ma make this shit 把你看ယောက်ျားမနက်ကအားကြီးစော့ထားတဲ့တော်လေထင်တော့နိုင်မရလို့ပါကွာဟုတ်လားတက်ဆိုလဲရှင်းဖားရလို့စားလीအားကြီးမရှိလားယောက်ျားနေနိုင်နဲ့ရှင်းအောင်ပါယောက်ျားတိောက်ဆယ်ဒီထူးပြီပါလေစမတိောက်ဆယ်ဒီပါပါတော့ဟုတ်ကဲ့မိုးရကွာကောင်းယူပြီးတော့နောင်တော့လို့ရဟာဤတိတော်ဆော်မေတိတော်ဆော်မေအင်ဂျေအုံးဟာမိုးဟာအင်ဂျေအုံးဟာမိုးဟာအလုပ်ပါကြားအဲ့ဒီဘယ်လိုလဲ။အာစူရလားအမီလန်ကြီးပြေးလိုက်ကြမှာကျုပ်ကတဘာဝကလိုးပြီးရတယ်။တဲပြေးပြေး။ဟာဒီမကြီးရဗျာ။ယူမကြီးတခိုးထိုးတယ်။ဒီမကြီးရခဲ့ရော့ဒီတန်းကန်ကြားရတယ်။ကြားပါလေ။အဲ့ဆိုအတန်းကအတန်းဒီရမ်းနေပြီ။တော့စတိစတ်ကြနေနေငါ့။ကဲကျွန်တော်လည်းစားမယ်။ဆောင်။ဟုတ်ကဲ့ကိုမင်္ဂလာပါဗျ။ဟုတ်ကဲ့မင်္ဂလာပါ။ကိုဒီရောအမေနဲ့ဆယ်လီတရားပြဖို့အတွက်အချိန်ဘယ်လောက်ပေးလိုက်ရအောင်ဗျ။အာကျွန်တော်အချိန်တွေတော့အများကြီးပေးလိုက်ရအောင်ခင်ဗျ။ကျွန်တော်ရဲ့ဟိုကာမီဝိရိယပါရမီတွေကပါလာလို့တော့မသိဘူး။ဒီလမ်းပေါ်ကျွန်တော်အချိန်တူတူလေးရောက်ခဲ့တာပေါ့။ဟိုပြီးတော့ကျွန်တော်ဒီနေ့လို့ပေါ်ပင်လမ်းမလို့တော့ကျွန်တော်ပရိသတ်တွေကချစ်တာနေမှာပါဟုတ်ကဲ့ဟုတ်။ဒီလိုအမေလာတော့နောက်ပိုင်းကအခုမိမရဲ့စပိုးတင်းတော့ပါလာမသိဘူး။ကျွန်တော်မိမရဲ့စပိုးတင်းကတော့ဟိုမပါလာဘူးလို့တော့ကျွန်တော်ထင်တယ်ပေါ့လေ။ဒါဆိုသူကကျွန်တော်တိတော့ရရင်တော့မှအမြင်နဲ့ကျွန်တော်ကန့်ကွက်နေရတော့အကျွန်တော်ကကျွန်တော်ကြိုးစားပြီးကျွန်တော်ရောက်လာတာပါဟုတ်။ဘာဘာတော့ပါတော့အဲဒါလည်းကိုယ့်ရဲ့ပိတ်သက်တွေကိုစကားလက်ဆောင်လေးပြောလိုက်ပါဦးဗျာဟိုကျွန်တော်ဟိုမြေရန်အပေးနေတဲ့ကျွန်တော်ရဲ့ fan တွေကိုကျွန်တော်မြေရန်ချစ်တယ်ကျွန်တော်တောင်းလို့ထားတယ်နောက်ပြီးတော့အခုလိုမျိုးလာတော့ view ပေးတဲ့ဇီးကွက်ဖွဲ့သားတွေကိုလည်းကျွန်တော်အများကြီးကျေးဇူးတင်ပါတယ်လို့ဒီကနေ့ပြောချင်ပါတယ်ခင်ဗျာဟုတ်ကဲ့အခုလိုဖြေကြပေးတဲ့ TikTok Sally ကိုထုံးပြတာကိုလည်းကျွန်တော်ဇီးကွက်ဖွဲ့သားတွေကကျေးဇူးတင်ပါတယ်ဗျာဟုတ်ကဲ့ခင်ဗျာဟုတ်ကဲ့ကဲရတယ်ကျွန်တော်တိတ်ဒီကနေ့ရတချာတယ်ပါပဲဘာလို့ကိုယ်မပေးဘူးလဲ။ဟောငါရဲ့ fan တွေနေရမှာလား။မပေးလို့မလို့ပြောရပါဘူး။ငါကတစ်ချက်ခွဲရပါဘော။ဟာငါတိတော့ဆယ်ဒီထူးလူကလိမ့်ပြရလားငါရဲ့ fan တွေမညာဘူး။
ဟုတ်လားဟောဟာမြတ်ဖိုင်းရလားဒီတော့ဆန်ဒီဒူးလို့ရလဲလောက်ရောက်ပါပြီနော်ခေလုံးဝတပတ်တာ